มาทวนในยาเลเงยวมาลูกเกมูยาตัดวาเวเนยาโรกาวญูญอกูกาลาดะญะสวีทะมาจะเสียโกเวอะเชนธรรมเจตนาโลกะโลกะตันเตยะมะทะนัยยะเลเงเยวะมะลุเกมุยะตัตตะวะเวเนยะโรกาวโยมโยกูกาลาดะญะสวีทะมาจะเสียโพเวอะเชเกธรรมเดตนาธรรมกิตะวันโนอนันตวากาเจตนาเตยรู้มัจจังธรรมาภิตวันโนนตวากะเจตนาเตยรู้มัจจังเทเสียศีรณากังวินะตุรกังเตยรู้ท่องาเสเวมยาเทเสียศีรณากังวินะโลกังเตยานุท่องาเสเวบุยาธรรมอานันทุกะกะโลกังเจนิมาสวาลาตะญะสวีทะมาจะเสยโกเวอะเชนะธรรมเจตนาเสียตัวรอดีชีอันโลมกุไหนลักเสียโกเวยะเสียรอพยาเตยบ่วยวิญญาณมาสวาเตยตัวรอดีชีอันโลมกุไหนลักเสียโกเวยะเสียรอพยาเตยบ่วยวิญญาณมาสวามนานะนี่เตยบ่วยวิปีบาโลวินัยป้องโลโหภิกก้องบ่ยอมมังกาวันนี้มันอยู่ติผู่อยากจะเสียโกสิกนปาโลเสียคันจั่วกาลาตะญะสวีทะมาจะเสียโกเวอะเชเยธรรมเดตนาธรรมอ่อนละทุกข์ด้วยโลกกองเจียมเนี่ย
မစွာလာသမျှဆွေသာမာကြစေရာကိုဘွယ်ရှင်ရဲ့ဓမ္မဒေသနာတရားလူတော်ကြီးချီအန်လို့မကုန်နိုင်လောက်စရာကိုဘွယ်ရာဆရာတော်ဖရာတရားဝဲပြီးမြောင်များစွာတရားသူတော်ကြီးချီအန်လို့မကုန်နိုင်လောက်စရာကိုဘွယ်ရာဆရာတော်ဖရာတရားဝဲပြီးမြောင်များစွာမနာမနေတရားဝဲပြီးပါလို့ဝိနည်းပေါင်းလို့ကိုဖြင့်ကောင်းဖို့မြောင်မှာညာမင်းကြီးမညူအစ်ဖြူဖြူရကြစေလို့ကိုစိတ်နှပါလို့ဆင်းရဲခံကြွားကလာသမျှဆွေသာမာကြစေရာကိုဘွယ်အရှင်ရဲ့ဓမ္မဒေသနာYeah.
Pamiya. Jadi dah kalah belum, jadi masa ni lah, sila tu kalah belum, cawuin. Ada taro ni juga orang kaya, kaya belum dia mesra, kaya, kaya belum ni. Omong jom ni, omong apa lagi tu, kaya, apa aja?
ကံဉာဏ်ဒီကောင်းလာမယ်နော်ကံဉာဏ်ဒီကောင်းလာဖို့လုပ်နေတယ်ဆိုပြီးတော့စိတ်ထဲမှာမှတ်ပြီးတော့အာရုံသဘောရရနေပြီးတော့၎င်းနဲ့ဘုရားလေးမှာဝင်နေထွက်နေတယ်ဘုရားရှင်ဘုရားတာဉာဏ်ဒီကောင်းမှတ်ဒီကောင်းကံဒီကောင်းလာမယ်နော်
်ကျေးဇူးပြုပါမိမရဲ့အစီအစဉ်ကိုရှိဘူးလားရှိပါတယ်ကျေးဇူးဆက်ပါလားကျွန်တော်ဆက်ပါဦးကျေးဇူးပေးတော့တောင်းပန်ယူဆက်တော့ကျေးဇူးပေးလို့လားဘာမှတော့အကောင်းဆုံးဘယ်လိုမျိုးမပူဇော်အောင်ဆက်ဘယ်လိုမျိုးကြောင်းလာလို့ဆိုတာတော့ပြည့်တယ်ကျေးဇူးပါတယ်တက်တော့ခေါ်ပါနဲ့ဟုတ်ပြီလားဘယ်လိုနည်းပေးရမလဲဟုတ်ပြီတော့နည်းပေးရမယ်အဲ့ကျိုးစင်ပေါ်မှာတပတ်တည်းယေရှုပြရမယ်ယေရှုဆိုင်ရာနိဗ္ဗာန်ရောက်သည့်အထိအသုံးချပါလို့သုံးချမယ်နိဗ္ဗာန်ရောက်သည့်အထောင်ချတရားနှင့်လေယေရှုဆက်ပါဆက်မြောက်လာရပါလားအခုပြောရစီရောဆက်ရမယ်တရားရဲ့ယေရှုတော်ဆက်ရတန်ခါရဲ့ယေရှုတော်ဆက်ရဘာသာဝင်လေးလဲဘာသာဝင်ကျွန်တော်ဒီမမမေဝေကိုမေးကြည့်မယ်တရားတော်ဖြည့်စီပါဗုဒ္ဓဘာသာဘုရားဘုရားဆိုတာမြတ်စွာဘုရားဘာသာဆိုတာဟောရဲ့ဘုရားဝေနာတိတိခါရံသမာဒိယာမိဘုသာဝါဒေနိကာမေရောမေမမ္မာဘေအန္တေသံစေတိသမာဒိယာလေအာမန္တိသောဝိဝိသံဒီဝဝေအာမန္တိယာမြေရေလက်ထောက်ဒီပါလေဒီပါလေဆက်ရမလဲဘူးလားအချင်းမျောမရှိဘူးလားလူကြီးလူတိုင်းကမရတဲ့ဘဝကိုကိုကျင်လားလူတိုင်းကရတဲ့ဘဝကိုကိုကျင်လားလူတိုင်းကရတဲ့ဘဝကိုအဲ့ဒါဘုရားဘာသာဝင်အစ်စ်တွေလားအခုနေလားအခုနေကြလားအစ်စ်တွေအစ်စ်ကျလားလူကြီးလားအစ်စ်ကျလားလူကြီးလားဘာသာပြေဖို့ခရီးပေးလားခရီးပေးလို့လည်းတော့ငါတို့ကတော့ဝီနီပြေပါလို့ဒီမှာတော့ဝီနီပြေပါတော့ပြန်ပြေတာဝိဒောယေဝရှင်ခြင်းမှုကဘယ်လိုမျိုးလဲကောင်းမျိုးရှင်ခြင်းမှုကဘာတွေပါလဲကာယကံရှင်ခြင်းမှုဝေသနိဖြေဆောင်ချပါစေမေတ္တာချုံ၍ငြိမ်းချပါစေသစ္စာဆောင်၍ငြိမ်းချပါစေအထုကာကျမ်းစာကိုကြည့်ကြပါဘုရားကိမထာ
ာမတော်ဘူးသူများလိုက်နေလိုက်တယ်သူများပြန်နေနေလို့ဖြတ်ဆုံးနေတယ်ဘိုက်ဆာတော့ဘိုက်ဆာတော့ဘာလည်းကမဘောင်းတာပါတာတာဘာတော့မြင်လဲဆိုတော့ခွေရေပုံကဲတာလည်းကဲတော့မှာအားလုံးကြည်လည်နာရဏမီရိုလေးဘုရားကတော့ဘယ်နှပါလဲဘုရားလက်၆ချောင်းပါလေဘုရားဘုရားတော်ဘုရားကြီးဘုရားတော်ဘုရားဓမ္မတာရတိဘုရားဘုရားလက်ဒီလည်းဘယ်လိုချောင်းပါစေရလေအရဏမီရိုလေးကဲဒီကြံသာဓုပြုတည်နေတာတဲ့လို့ပြောတာသာဓုရဲ့တည်နေတာတဲ့ဆရာဖြစ်တယ်လားဆရာဒီမှာဆရာတဲ့တော့တော့ပြောပြောဆရာဒီမှာဆရာတဲ့တော့ဆရာဒီမှာဆရာမတော်တဲ့ဆရာမှာမှတ်တယ်တရားစီမံမှာတရားပဋ္ဌာန်းလေလို့ပုဂ္ဂိုလ်ရဲ့ပြတ်ခိုင်တရားစီမံဆရာတယ်လို့လို့ကြားတရားအရဟံဘုရားအရဟံဓမ္မတော်တော်ဝိညာဉ်ခန္ဓာတော်တော်သူကတပည့်တော်ခရစ်တိယံသမေသာရေကိုညာဘက်တော်ကိုခေါ်လာသည်